ကာပတိဝတ်ကန္တရကတုတ်တံကိုအခြေခံပြီးတော့ဟောမှာဖြစ်တယ်အဲ့တော့ဘုန်းကြီးတို့ရဲ့သာသနာမြတ်စွာဘုရားဟောထားသောရာဂကင်တော်မူသောမြတ်စွာဘုရားဒေါသကင်တော်မူသောမြတ်စွာဘုရားမောဟကင်တော်မူသောမြတ်စွာဘုရားလူနဲ့မြမတ္တဝါတို့ဤပူဇော်သူကိုခံထား၍ရဟံမြေတော်မူသောမြတ်စွာဘုရားတစ္စာလေးပါးမြတ်တရားတို့ကိုမဖောက်မပြန်တရားမူညာဖြင့်ကိုယ်တိုင်ထိုးထွင်း၍သိတော်မူသောမြတ်စွာဘုရားကျင့်စရာအကျင့်တရားများနဲ့သိစရာအသိတရားများဆိုတဲ့အတိတရားအကျင့်တရားနဲ့ပြည့်စုံတဲ့အတွက်ကြောင့်ဝိစာစရဏမြည်တော်မြတ်စွာဘုရားအဲဒီလိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကတတဝါတွေအပေါ်မှာကြည်မာသောမဟာကရုဏာတော်ဖြင့်တရားတွေဟောတော့ဩငါလွတ်မြောက်ခဲ့တယ်လို့သူတို့လည်းလွတ်မြောက်ပါစေငါဆင်းရဲတရားဤကုံရာကိုမြင်တယ်လို့သူတို့လည်းမြင်ပါစေကြည်မာသောမေတ္တာကြည်မာသောကရုဏာဖြင့်ဟောတဲ့အတွက်ကြောင့်ဖရာတရားကိုနာသူမှန်သမျှအေးတယ်မြတ်စွာဘုရားယူတရားကိုနာရသူမှန်သမျှကိုယ်ဆင်းရဲခြင်းစိတ်ဆင်းရဲခြင်းကင်းတယ်ဆိုရင်တောကကိုပြေပြောက်စေနိုင်တယ်မညာပူညာတို့ကိုရစေတယ်ဆိုတဲ့အကျိုးတရားဆိုတော့ဆရာကောင်းတော့တပြည့်တူလည်းကောင်းရတယ်ဆရာကသီလတမာတိပညာဖြင့်မြင့်တဲ့အခါကျတော့ရည်မြင့်တော့ကြရည်တင့်တာပေါ့ဘုရားဟောတဲ့တရားအတိုင်းလိုက်လံကျင့်ကြံကြကုန်တော့သူတော်ကောင်းအပေါင်းတို့သည်ဘုရားအေးတော်လမ်းကိုပြတော့အေးတော်လမ်းကိုလျှောက်၍အေးသည်ဘုရားရှင်ကငြိမ်တော်လမ်းကိုပြတော့ငြိမ်တော်လမ်းကိုလျှောက်တဲ့အတွက်ကြောင့်အေးသည်ဘုရားရှင်ကမေတ္တာထားတော်လမ်းကိုပြတော့မေတ္တာတွေပွားကြရင်ဖြင့်ငြိမ်သည်ဘုရားရှင်ကကရုဏာထားဖို့ဟောကြတော့ကရုဏာပွားကြခြင်းဖြင့်ငြိမ်သည်ဘုရားရှင်ကမုဒိတာတရားကိုဟောတော့မုဒိတာပွားကြခြင်းဖြင့်ငြိမ်သည်ဘုရားရှင်ကဥပိ္ပခာတရားကိုဟောတော့ဥပိ္ပခာပွားကြခြင်းဖြင့်ငြိမ်သည်ဘုရားငြိမ်တယ်လို့ပရိသတ်လည်းငြိမ်တယ်မြတ်စွာဘုရားငြိမ်တတ်တယ်လို့ပရိသတ်လည်းငြိမ်တတ်တယ်အဲ့ဒီလိုငြိမ်တတ်ခြင်းနဲ့ပတ်သက်တဲ့တရားဒေသနာပဲဆရာကောင်းတော့တပြည့်လည်းကောင်းတယ်ဆရာငြိမ်တော့တပြည့်လည်းငြိမ့်တယ်ဆရာဖြူတော့တပြည့်လည်းဖြူတယ်စိတ်တွေဖြူစင်ရစိတ်တွေအေးချမ်းရအဲ့ဒီအရာတွေကိုရစေဖို့ရအတွက်အာကိုရဖြစ်တဲ့မြတ်စွာဘုရားပြိနိဗ္ဗာန်ဆောင်သွားပြီဖြစ်ပေမဲ့လို့လေဘုရားဟောတဲ့တရားတွေမကြံခဲ့ဘူးလားကြံခဲ့ပါဘူးအဲ့ဒီတရားတွေကမြတ်စွာဘုရားမှာခဲ့တယ်လို့ပဲငါဘုရားမရှိတဲ့နောက်မှာငါဘုရားဟောထားသောတရားတွေကသင်တို့အတွက်ဆရာအဖြစ်ကျန်ရစ်လိမ့်မယ်အဲ့တော့ဘုရားပြိဋိဘံဆံသွားပြီမယ်တရားတွေကဒီနေ့ကျင့်တဲ့သူကိုဒီနေ့အကျိုးပေးနေတုံးပဲအဲ့တော့အကာလိကဆိုတဲ့တရားကုံတော့မရှိဘူးလားအခုကျင့်ရင်အခုချက်ချင်းအကျိုးပေးတာအဲ့တော့တရားနာပရိသတ်တို့အတွက်ကိုမေတ္တာကရုဏာမုဒိတာဥပိ္ခာဆိုတဲ့တရားတွေကအမြဲတမ်းရင်ပါနေတဲ့တရားချာပူနေစကြဘူးနာဝရှိတဲ့တရားတွေမဟုတ်ဘူးလားမေတ္တာဘွားဆိုတော့ဘုရားရှင်ကဘယ်လိုမေတ္တာဘွားခိုင်းတယ်လဲလို့သိတယ်နည်းတယောက်တည်းမွေးထားတဲ့သားရှိတယ်မိသားစုတွေတွေ့ဘူးလားမလားအဲ့တယောက်တည်းသောသားကိုဆိုရင်မျက်စိအောက်ကအပြောင်းမခံနိုင်ဘူးအရေးတကြီးကြီးနဲ့ဆောင်းရှောင်းမယ်အဲ့တူဝီသောသားကိုခလုံးမတိစူးမညစ်စေဘူးနေပူမွေကင်းတမ်းမထိစေဖို့ဆောင်းရှောက်ပါပဲအဲ့တော့မြတ်စွာဘုရားကမာတာယထာနိယံပုဒ္ဒမာယုတာဧကပုဒ္ဒမနုရက္ခေတဝူဒီသောတာကိုမွေထားတဲ့မိခင်သည်သူ၏တာကိုဆောင်းရှောက်သလိုမျိုးပဲတခြားသောတတ္တဝါတွေကိုလည်းအဲ့ဒီတိုင်မြတ်တာထားရမယ်ဒီတိုင်မြတ်တာထားရင်အကုန်အေးကုန်ပြီပေါ့အဲ့တော့မြတ်စွာဘုရားဟောသောမေတ္တာသုတ်တံရွတ်ကြတယ်နားလဲနားကြကိုယ်တိုင်လဲရွတ်တယ်အဲ့ဒီမေတ္တာတုတ်ထဲမှာဘာဟောထားတယ်လဲကြတော့မစင်စားကြတော့မေတ္တာတုတ်တံထဲမှာမြတ်စွာဘုရားကတူဒီသောတာကိုမွေးထားတဲ့မိခင်က
သူသားကိုဆောင်ရှောက်တယ်လို့မျိုးမေတ္တာထားတယ်လို့မျိုးကျန်တော့တတ္တဝါတွေကိုလည်းအဲ့ဒီအတိုင်းမေတ္တာထားလို့မေတ္တာတုတ်တံကဖော်တယ်အဲ့ဒီအတိုင်းနေလို့ရှင်အော်မောင်ညိုကလည်းပဲငါသားလေးလို့ပဲမမြာကလည်းငါသမီးလေးလို့ပဲအမျိုးမတော်တော်လေးပဲငါအမျိုးလို့ပဲဒီလိုမေတ္တာထားရမှာလို့မြတ်စွာဘုရားကဟောတယ်အဲ့ဒီမေတ္တာထားရင် ပမာပြည်ညင်ညာနေတဲ့ကြာပြီပေါ့။မြတ်စွာဘုရားတရားရဲ့ကျင့်သုံးသူတွေများကြမယ်ဆိုရင်ညင်ချမ်းတာကြာပြီပေါ့။အဲ့တော့ဘုရားရှင်ဟောတဲ့တရားတော်တွေကိုလေးစားဖို့ပြက်ကွက်နေတယ်။ကျင့်သုံးဖို့ပြက်ကွက်နေတယ်။တကယ်တနာပေးရမယ်နေရာတွေမှာမတနာဘဲနဲ့တာတုံအနံယူခြင်းတဲ့စိတ်တွေကိုတလွဲ မွေးတယ်သူတစ်ပါးရဲ့အောင်မြင်မှုကိုမုဒိတာပွားပြီးတော့ဝမ်းတာပေးရမယ်နေရာတွေမှာဝမ်းမတာပေးနိုင်ဘဲနဲ့မနာလိုစိတ်ကိုပွားတယ်ကိုယ်ကိုယ်သူများတွေတိုက်ခိုက်လာတဲ့အခါမှာလဲဥပိ္ခာထားပြီးတော့လစ်လျူရှူပြီးတော့တိုက်ခိုက်မှုကိုပြန်လဲ၍မတိုက်ခိုက်ဘဲနဲ့ငြိမ်းချမ်းစွာနေနိုင်အောင်ကျင့်ရမှာကိုမကျင့်ဘဲနဲ့ ပြန်တိုက်တယ်တလုံးပြောရင်နှလုံးပြောပြီးပြန်တိုက်မယ်ဆယ်လုံးပြောရင်လုံးတရာလောက်ပြန်ပြောပြီးတော့ပြန်တိုက်မယ်ဆိုတဲ့သူကြီးပဲငုံခံမနေနဲ့ငုံခံညံ့တာပေါ့လို့တလွဲသင်ပေးတဲ့သူကလည်းသင်တယ်အဲ့တော့မအေးတော့ဘူးပေါ့ဆောင်းတွင်ထဲမှာရာတီကြောင့်အေးပေမဲ့ရင်ထဲကမီးလောင်တယ် အဲ့တော့ဒီလိုမျိုးဖြစ်တော့ဘုရားဟောတဲ့တရားတွေကိုဥပိ္ခာပြုထားတာညာလာပြီလို့သွားပြီးတော့တွေ့တယ်ဘုရားဟောတဲ့တရားကိုဥပိ္ခာပြုတာညာလာတော့တရားအရာသာကဘာမှမသိတော့တရားနာပရိသတ်ကိုဘုန်းကြီးမေးခြင်းတော့တရားသည်အေးရာလမ်းကြောင်းကိုပို့တာလားပူရာလမ်းကြောင်းကိုပို့တာလားအေးရာလမ်းကြောင်းကိုပို့တာလားအခုလိုတရားဟောတွေကျင်ပါတယ် ဆရာတော်တွေကလည်းဟောတယ်တရားကိုနာပြီးသွားတဲ့အခါမှာကျင့်ဖို့လိုတာပေါ့ကျင့်ဖို့ဆိုတာကလည်းမြတ်စွာဘုရားတရားတော်မှတ်သမ्याတယ်စိတ်နဲ့ကျင့်ရတဲ့အလုပ်ကများတယ်ဒီစိတ်ကျင့်နေတာကိုနူးညံ့သွားအောင်ဆုံးမနိုင်ဖို့လိုတယ်အဲ့တော့အခါတစ်ပါးတော့ကဘုရားရှင်ကိုရောမြတ်ကစံပါမြည်တော်တန်းပြီမှာကကရာမြည်တော်ခြေကံမှာ တန်ဃာတော်တွေအများကြီးချမ်းရံပြီးတော့တရင်တုံးထိုင်းနေတော်မူတယ်ရဟန်းတော်တွေကိုဆုံးမတင်တာဆုံးမတရားဟောတင်တာဟောပြီးတော့နေတာအဲ့ဒီအချိန်မှာပဲစင်ထင်းရဲ့ပါဖြစ်တဲ့ပိတ္တအမည်ရှိသောယောက်ျားနဲ့ကန္တရကလိုမြည်အမည်ရှိတဲ့ပရပိုက်တယောက်ဘုရားရှင်နာကိုရောက်လာတယ်ဘုရားနာရောက်လာကြတဲ့အခါကျတော့ ဘုရားရှင်ကိုတင့်တင့်လျောက်ပေါ်တော်နေရာကနေရှိခိုးကြယိုသေးသွားရှိခိုးပြီးတော့အလာဘတလာဘပြောကြယံကြီးခေါ်ရမှာကျန်ကန်တာလို့မာရက်လာအချင်းခေါ်ရမှာကျန်ကန်တာလို့မာရက်လာစသည်ဖြင့်ကန္တရကပရပိုက်ကမြတ်စွာဘုရားကိုနှုတ်ခွန်းဆက်တယ်ဘုရားရဲ့တပည့်မှမဟုတ်တဲ့အတွက်ကြောင့်အရှင်ဘုရားလို့မခေါ်ဘူးအဲ့ဒီလိုမျိုး မြတ်စွာဘုရားကိုစကားပြောပြီးတော့မတ်တက်ရက်လျက်ပဲသူကနေတာနေပြီးတဲ့အခါကျတော့ဘုရားနာမှာရဟန်းတော်တွေကချမ်းရံပြီးတော့နေတာကိုဒါကသူလေ့လာကြည့်တယ်ငြိမ်လာကြည်လာပေါ့ဘုရားပရိသတ်ကငြိမ်လာကြည်လာရဟန်းတော်တွေဘက်ကိုပြန်လှည့်ကြည့်တော့နှာချီတဲ့သူတော်မရှိဘူးချောင်းဆိုးတဲ့သူတော်မရှိဘူး ငြိမ်လာကြလားအော်ဒီပရိသတ်ဖယားပရိသတ်အံဩစရာကောင်းလိုက်တာဒီတော့မြတ်စွာဘုရားကိုရှောက်တယ်ဣစရိယံဘောကောရမအပုတံဘောကောရမအချင်းကောရမအံဩပွဲကောင်းလိုက်တာမဖြစ်ဘူးမြဲဖြစ်လေစွာတကားအံဩစရာပဲထူးဆန်းစပွဲတွေဖြစ်နေပါပေါ်လား ဒီယန္တံကပရိသတ်ကြီးကိုအရှင်ဘုရားကတမ္မာကောင်းစွာပฏิပါတိတော်
ဆုံးမထားတာပဲအရှင်ဘုရားကယဟန်တော်တွေကိုဒီလောက်များတဲ့တန်ခါတော်တွေကိုကောင်းကောင်းဆုံးမထားတာပါလားအရှင်ဘုရားလိုပဲရှေးတုန်းကပွင့်ခဲ့တဲ့ဘုရားတွေကလည်းသူတို့ရဲ့တပည့်တပန်းယဟန်တန်ခါတွေကိုဒီလိုပဲကောင်းကောင်းဆုံးမခဲ့မှာပါပဲနောက်အနာဂတ်မှာပွင့်လာမယ်ဘုရားတွေကလည်းအရှင်ဘုရားအခုလိုဆုံးမထားတယ်လို့မျိုးပဲသူ့တန်ခါပရိသတ်ကိုဆုံးမနေအောင်မှာပါပဲအံဝစီရကောင်းလိုက်တာအင်မတန်မှထူးခြားလိုက်တာကျန်ကောရမသည်ကိုယ့်ရဲ့တန်ခါပရိသတ်ကိုကောင်းကောင်းဆုံးမနိုင်ထားပြီလေပြောတဲ့အတွက်ကြောင့်မလို့ဘုရားရှင်ကိုရောမြတ်ကလည်းမှန်တယ်ကန္တရကသင်ပြောတဲ့အတိုင်းပဲမှန်ပြီတယ်အတိတ်တုန်းကပွင့်ခဲ့တဲ့ဘုရားရှင်တွေကလည်းသူတို့ရဲ့တပည့်တပန်းတွေကိုအဲ့ဒီလိုပဲကောင်းကောင်းဆုံးမခဲ့တယ်အနာဂတ်မှာပွင့်မယ်ဘုရားတွေကလည်းပဲသူတို့ရဲ့တပည့်တွေကိုဒီလိုပဲကောင်းကောင်းဆုံးမကြအောင်မှအမှန်ပဲပဲအဲဒီလိုဘုရားရှင်ကိုရောမြတ်ကပြန်ပြီးတော့ဖြေပေးလိုက်တဲ့အခါမှာကန္တရကကလည်းဩဟုတ်ပြီတယ်ပရပိုက်ကြီးကဒီလိုဆုံးမလို့လဲဒီလိုလိမ်မာကြဒီလိုငြိမ်သက်ကြဒီလိုအေးချမ်းကြတာကိုကန္တရကပရပိုက်ဆိုတော့ဖျားတပြည်မဟုတ်ဘူးပရိသတ်ကိုကြည့်ပြီးတော့မြတ်စွာဘုရားမှားထားတဲ့စကားတစ်ခုရှိတယ်ငါဤပရိသတ်တိတရားကြံ့ကြံ့ပြီးတော့နေကြတဲ့အခါမကြည်ညိုသေးတဲ့သူကကြည်ညိုစေရမယ်ကြည်ညိုပြီးတဲ့သူကပိုပြီးတော့ကြည်ညိုစေရမယ်တင်ချက်သားတို့သွားပုံလာပုံနေပုံထိုင်ပုံပြောပုံဆိုပုံအမှုရာတွေဒီမကြည်ညိုသေးတဲ့သူကမြင်သွားရင်ကြည်ညိုရမယ်ကြည်ညိုပြီးတဲ့သူကမြင်လို့ရှင်ပို့ပြီးတော့တရားတရားတွေတိုးပွားပြီးတော့ကြည်ညိုမှုပို့စေရမယ်အဲ့တော့ဘုန်းကြီးတို့တွေကဘုရားဘာသာတိုင်းဝိုင်းဖရာရဲ့တပြည့်ပဲဖရာဟောသောတရားတွေအဲ့ဒီလောက်နက်နက်နဲနဲတွေမုံမုံမြက်မြက်တွေရှိပေမဲ့မကျင့်ကြတဲ့အခါကျတော့သူများကဲ့ရဲ့ဆရာပဲဖြစ်လာကြတယ်အဲ့လိုဖြစ်လာတာမျိုးကိုမဖြစ်စေအောင်ခုနပြောလိုက်သောစကားနဲ့မြတ်စွာဘုရားပြောသောစကားနဲ့ကိုယ့်ကိုယ်ကိုထိန်ရမယ်ကိုကအလှူဒါနလုပ်ကြမယ်သူမဟုတ်ဥပုပ်ပွဲတက်ကြမယ်သူမဟုတ်အခုကဲတော့တရားပွဲတွေကျင်းပပြီးတရားနာမယ်ကိုလုပ်တဲ့အလုပ်ကကို့ဘာသာတွေကမဟုတ်တဲ့မကြည်ညိုတဲ့သူကမြင်လို့ရှင်ကြည်ညိုသွားရမှာကိုယ်ချင်းချင်းကြင်ညိုတဲ့သူတွေကလည်းပဲပို့ပြီးတော့ကြင်ညိုသွားရမှာအဲ့ဒါအဓိကအလုပ်လို့ငါလုံနိုင်တယ်ငါကျင်းပနိုင်တယ်ငါတို့တွေတရားပွဲကြီးကျင်းပလိုက်နိုင်တယ်ဘယ်ဆရာတော်ကငါတို့ပင့်လိုက်နိုင်တယ်အဲ့ဒါအနှစ်မဟုတ်အနှစ်ကတရားပွဲလို့လောက်ကြပြီးတော့ဒီရောက်ကဒီလမ်းကလူတွေပြန်သွားကြတယ်ဒီရက်ွက်ဒီနန်းကလူတွေရှေ့လျှောက်တရားအတိုင်းနေသွားကြတယ်တရားအသည့်တွေရှင်းတန်သွားကြတယ်အေးချမ်းသွားကြတယ်ဟဲ့အဲ့ဒါအဓိကဒီလိုဆိုတော့သူတို့ဘာသာရေးအလုပ်တစ်ခုခုလုပ်လိုက်တိုင်းသူတို့အကျိုးအမြတ်ရတယ်ဘေးကမြင်လာအလူရဏတစ်ခုလုပ်လို့ရှင်လဲအကျိုးရှိမဲ့နေရာတွေကိုလှူကြပြီးတော့လိုတဲ့သူတွေရပါကြတယ်သူတို့အချင်းချင်းမေတ္တာတရားတွေကျင့်သုံးကြတယ်ကရုဏာတရားတွေကျင့်သုံးကြတယ်မုဒိတာတရားတွေကျင့်သုံးကြတယ်ဥပေက္ခာတရားတွေကျင့်သုံးကြတယ်ဒါကြောင့်သူတို့ငြိမ်းကြတာကိုသူတို့အတိုင်းဝိုင်းတွေကိုတွားကြည့်လိုက်အယံစိတ်ချသာတာပဲအဲ့ဒါဖြစ်ရမယ်ရလတ်သူတို့အတိုင်းဝိုင်းတွေကိုတွားတာဟဲ့ရှုပ်ရှက်ကိုခတ်နေတာပဲတယောက်နဲ့တယောက်လည်းမတည့်ကြဘူးဟဲ့ရှေ့တမျိုးကွဲရတမျိုးပြောနေကြတာဟဲ့ဖယားမျက်နှာပြက်တယ်ဆရာသမားတွေမျက်နှာပြက်တယ်ကို့အတိုင်းဝိုင်းမျက်နှာပြက်တယ်ဘသူဖြတ်နေတာလဲဆိုတော့ကို့ကိုယ်တိုင်ဖြတ်နေတာဟုတ်ကို့ပြောတဲ့စကားတွေကလည်းတမာတမတ်ကြတဲ့စကားတွေမဖြစ်ကြတော့တစ်ဖက်ဆောင်တဲ့စကားတွေဖြစ်ကြတယ်ကိုကပဲအမြဲတမ်းမှန်တယ်သူတို့ကတော့အမြဲတမ်းမှားနေတယ်
ကိုကပဲအမြဲတမ်းဆရာလုံနိုင်တယ်သူတို့မလုံနိုင်ဘူးဆိုတဲ့သဘောတွေပြောတယ်အဲ့တော့ကိုသာလျင်တရားတရားကောင်းပြီးတော့သူတို့ကတရားတရားမကောင်းဘူးလို့လုံပြောရင်ပြောမယ်အမှားတွေကိုအမှန်တွေလုံပြောမယ်အမှန်တွေကိုအမှားတွေလုံပြောမယ်သိခါကြတော့ကိုအတိုင်းဝိုင်းကြီးသိခါကြတာပေါ့အဲ့တော့အခုတော့ကန္တရကပရပိုက်သာသနာပပရပိုက်ကမြတ်စွာဘုရားရဲ့ပရိသတ်ကိုမြင်လိုက်ပြီးတော့ဟဲ့အံ့ဩစရာကောင်းလိုက်တာညင်တက်နေတာပါလားခဏတော့မချီဘူးဟဲ့အရှင်ဘုရားအရှင်ဘုရားတပည့်တွေကိုကောင်းကောင်းဆုံးမထားတာပဲဟုတ်တယ်ကန္တရကငါကောင်းကောင်းဆုံးမထားတယ်အတိတ်ကဘုရားရှင်တွေကလည်းဒီလိုပဲဆုံးမကြတယ်အနာဂတ်ကဘုရားမှာလည်းဘုရားတွေကလည်းဒီအတိုင်းပဲဆုံးမကြမှာအဲ့တော့ကန္တရကသင်သိရမှာကငါဒီပရိသတ်ထဲမှာတချို့တန်ခါတွေကခိနာတော်အာတဝကုံပြီးတဲ့ယဟန္တာတွေဟဲ့ဥဒိတဝံတော်ကျင့်သုံးပြီးတော့အကျင့်တရားရှိတဲ့သူတွေကတ္တကရဏီယပြုစရာကိစ္စမကင်ရှိပါအကျင့်တရားကိုကျင့်ရမယ်ကိစ္စတွေကိုပြုထားပြီးတဲ့သူတွေဩဟိတဘာရာအဲ့ဒီလိုကျင့်ရမယ်ဆိုတဲ့တာဝန်ဝတ္တရားတွေပြီးဆုံးသွားတဲ့အတွက်ကြောင့်ဝန်တုပ်ကိုပြစ်ချပြီးထားတဲ့သူတွေအဲ့ဒီလိုပုဂ္ဂိုလ်တွေကအနုပတ္တတတ္ထမိမိအကျိုးသူတစ်ပါးအကျိုးအဲ့ဒီလိုကိုယ်ကိုယ်တိုင်ရဲ့အကျိုးဖြစ်တဲ့အရတ္တဖို့ကိုရထားတဲ့ပုဂ္ဂိုလ်တွေပရိကိဏဘဝတန်ရောစနာဘဝတန်ရောစင်လဲကုံသွားတဲ့ပုဂ္ဂိုလ်တွေအမတင်ညာကောင်းစွာလဲတည်မြင်ကြကုန်၍ဝိမု ക്ത လွတ်မြောက်ကြကုန်သောအရဟံတော်ယဟန္တာတွေတချို့ရှိတယ်ငြိမ်ပါဘောဟဲ့ငါပရိသတ်ကအဲ့ထဲမှာတချို့ကကာမတဝဘဝတဝဒိဋ္ဌာတဝအဝိဇ္ဇာတဝဆိုတဲ့အတောတရားကုန်နေတဲ့ယဟန္တာတွေပါတယ်ငါပရိသတ်ထဲမှာဘဝတန်ရောစဉ်လုံးဝကုန်သွားတဲ့ယဟန္တာတွေပါတယ်ကောင်းကောင်းတရားကိုသိမြင်ပြီးတော့စိတ်ကကိလေသာကနေကောင်းကောင်းလွတ်မြောက်နေတဲ့ယဟန္တာတွေပါတာကိုအဲ့ဒါကြောင့်ငြိမ်တာပေါ့ငါပရိသတ်ထံမှာတချို့သောပုဂ္ဂိုလ်တွေကကျင့်စေတိခါပုဂ္ဂိုလ်တွေကလျာဏဘုဒ္ဓဇင်ပုဂ္ဂိုလ်ကနေသောတာပန်သက္ကရာဂံအနာဂံဒီပုဂ္ဂိုလ်တွေလည်းပါတယ်အဲ့ဒီပုဂ္ဂိုလ်တွေကတော့တန်တတသီလတန်တတဝုဒ္ဓိနောမြတ်သောအကျင့်သီလရှိတယ်မြတ်သောအတ္တမောဟံကြောင့်မူလည်းရှိတယ်နိဗ္ဗကရင့်ကျက်သောသီလပညာတရားလည်းရှိတယ်နိဗ္ဗကဝုဒ္ဓိနောအဲ့ဒီရင့်ကျက်သောတရားဖြင့်လွတ်မြောက်ပြီးတဲ့ပုဂ္ဂိုလ်တွေလည်းဖြစ်ကြအတ္တမောဟံကြောင့်မူလည်းရှိကြမြတ်သောသီလမြတ်သောအတ္တမောဟံကြောင့်မူရင့်ကျက်သောပညာရင့်ကျက်သောအတ္တမောဟံကြောင့်မူ ਨੇ ရှင်းနေတဲ့တိခါပုဂ္ဂိုလ်ကလျာဏဘုဒ္ဓဇင်သောတာပန်သက္ကရာဂံအနာဂံဆိုတဲ့ကောင်းကောင်းကျင့်နေတဲ့ပရိသတ်တွေရှိနေတာကိုဒါကြောင့်ငြိမ်းတာပေါ့ဟဲ့အဲ့ဒီပရိသတ်ကိုငါပြန်ဆုံးမထားတဲ့အတိုင်းသူတို့တွေကစတုတ္ထတတိပတ္ထာနေတုသုပတိဋ္ဌိတစိတ်တာဝိဟရန္တိလေးပါးသောတတိပဋ္ဌာန်တရားတို့မှာစိတ်တည်ကောင်းစွာတည်တည်ဖြစ်၍နေနေကြတာကိုတတိပဋ္ဌာန်လေးပါးဖြင့်ဆုံးမပြီတော့နေနေကြတာငါဤပရိသတ်ထဲတွင်ဗာမံသောတာပန်မဖြစ်သေးသောကလျာဏဘုဒ္ဓဇံလည်းပါတယ်သောတာပန်လည်းပါတယ်တဂရာကံလည်းပါတယ်အနာကံလည်းပါတယ်အာတဝကင်းပြည့်တဲ့ယဟန္တာတွေလည်းပါတယ်ယဟန္တာကတော့ထားလိုက်တော့အာတောတရားကင်းကွာကင်းကုန်သွားပြီတော့ဘဝတန်ရောစင်ပါပြတ်သွားတဲ့အတွက်ကြောင့်ငြိမ်သက်နေပြီသမံအခုမှကျင့်စေဖြစ်တဲ့ပုထုဇဉ်ပုဂ္ဂိုလ်ကတောင်မှမြတ်သောသီလရှိတယ်မြတ်သောအတ္တမောဟံကြောင့်မူနဲ့နေတယ်ရင့်ကျက်တဲ့ပညာရှိတယ်ရင့်ကျက်တဲ့အတ္တမောဟံကြောင့်မူနဲ့နေနေတာပြီးတော့တတိပဋ္ဌာန်တရား၄ပါးကိုကျင့်သုံးပြီးတော့နေနေတာဒါကြောင့်ငြိမ်သက်တာပေါ့ဟဲ့ကန္တရကဟဲ့ကန္တရကဒီငါဘုရားပရိသတ်ထံမှာရှိတဲ့ဘိက္ခုယဟန်သည်ကာယေကာယ ानु ပတ္တိဝိဟရတိ
ယုတ်အပေါင်းမှာယုတ်အပေါင်းကိုအဖန်တလဲလဲရှုပြီးတော့နေနေတာဟဲ့ငါဆွဲသူဆွဲနဲ့နေနေတာမှမဟုတ်တာအာတာဘီကိလေသာတွေကိုလောင်မြိုက်စေအပ်တဲ့ပြင်းပြတဲ့ဝိရိယလည်းရှိတယ်တန်ပဇာနောပညာအစဉ်အကျဉ်းနဲ့လည်းပြည့်စုံတယ်ငါပဲသူပဲဆိုတဲ့အစွဲတွေမရှိဘဲနဲ့ယုတ်ပဲနံပဲဖြစ်ချင်းတရားပြက်ချင်းတရားလို့စင်ကျင်တတ်တဲ့ပညာနဲ့ပြည့်စုံကြတယ်တတိမာတတိတရားလည်းရှိကြတယ်လောကေဥပါဒနဲ့ခန္ဓာ၅ပါးတည်းဟူသောလောကမှာအဘိဇ္ဇာဒေါမနတံမမောခြင်းဆိုတဲ့အဘိဇ္ဇာနှလုံးမသားရခြင်းတည်းဟူတဲ့ဒေါမနတာတရားတို့ကိုဝိနေယတဲဖြောက်ပြီတော့နေနေကြတာဟဲ့ငါပရိကကယုတ်ကိုယုတ်လို့အမှန်တိုင်းမြင်ပြီတော့အဲ့ဒီယုတ်မှာအဖန်တလဲလဲရှုပြီးကာယ ानु ပတနာတတိပဋ္ဌာန်နဲ့ပြည့်စုံပြီတော့နေတာဟဲ့ယုတ်ကိုယုတ်လို့ပဲမြင်ပြီးတဲ့အခါကျတော့ဆွဲလန်းမှုမပါဘဲနဲ့ကိလေသာမဖြစ်စေနဲ့မြင်ရတဲ့အဆင်းကိုကြည့်ပြီတော့ဒါယုတ်တတ်တဲ့ဒါငါမဟုတ်ဘူးဒါပုဂ္ဂိုလ်မဟုတ်ဘူးဒါတတ္တဝါမဟုတ်ဘူးမြင်ရတဲ့အဆင်းသည်ယုတ်တတ်တာဖြစ်တယ်ကြားရတဲ့အတန်ကိုလည်းပဲပုဂ္ဂိုလ်တတ္တဝါမဆွဲဘဲနဲ့အတန်သည်တတ္တယုတ်တတ်တာဖြစ်တယ်လို့တတိထားနေတာကိုအဲ့ဒီအတန်ကိုနားထောင်ပြီးတော့အာတာပိလောဘဒေါသမောဟစတဲ့ကိလေသာမဖြစ်အောင်လို့ပြင်းပြင်းပြပြအားထုတ်နေတာကိုထိုင်နေရင်ပဲဖြစ်ပါစေ၊သွားနေရင်ပဲဖြစ်ပါစေ၊ရက်နေရင်ပဲဖြစ်ပါစေ၊လျှောင်းနေရင်ပဲဖြစ်ပါစေ၊ရုပ်နဲ့ပတ်သက်လို့ကိလေသာမှမဖြစ်တာကိုဒါကြောင့်ငြိမ်တာပေါ့ဟဲ့။နှာခေါင်းမှာရောက်လာတဲ့အနံ့နဲ့ပတ်သက်လို့လေအနံ့ဆိုတာခန္ဓာယုတ်သက်သက်သူ့အနံ့ကိုယ်အနံ့လို့မခွဲဘူး။လူရဲ့အနံ့ပြိဿအနံ့လို့မခွဲဘဲနဲ့အနံ့သည်ခန္ဓာယုတ်ယုတ်တရားသက်သက်သာဖြစ်တယ်။အဲ့ဒီလိုအမှန်တိုင်းမြင်အောင်လို့တည်တည်ချာချာဆင်ခြင်ပြီးနေတော့လောကီဥပါဒနာခန္ဓာ၅ပါးတည်းဟူသောလောကမှာအဘိဇ္ဇာတောမနတံမမောသွားတဲ့အဘိဇ္ဇာလည်းမဖြစ်ဘူးနှလုံးမသားရတဲ့ဒေါမနတလည်းမဖြစ်ဘဲနဲ့အဲ့ဒီမမောမှုနဲ့နှလုံးမသားရမှုကိုဝိနေယပယ်ဖြောက်ပယ်ဖြောက်ပြီးတော့ဝိဟာရတိနေနေတာအနံ့ကြောင့်လည်းအာကုတ္တမဖြစ်ကြဘူးအရာသာကြောင့်လဲအာကုတ္တမဖြစ်ကြဘူးငါပရိသတ်ကအထီအတွေ့ကြောင့်လဲအာကုတ္တမဖြစ်ကြဘူးအတွေ့အကြံအာယုံကြောင့်လဲအာကုတ္တမဖြစ်ကြဘူးမြင်သည်ဖြစ်ပါစေကြားသည်ဖြစ်ပါစေနံသည်ဖြစ်ပါစေစားသည်ဖြစ်ပါစေထိသည်ဖြစ်ပါစေတွေးသည်ဖြစ်ပါစေအဲ့ဒီအရာတိုင်းအရာတိုင်းမှာအဘိဇ္ဇာနဲ့ဒေါမနတမဖြစ်အောင်နေကြတယ်သွားရင်လဲသွားလို့ပဲဖြစ်ပါစေရရင်လဲရက်လို့ဖြစ်ပါစေထိုင်ရင်လဲထိုင်လို့ဖြစ်ပါစေလျောင်းရင်လဲလျောင်းလို့ဖြစ်ပါစေအဘိဇ္ဇာဒေါမနတမပါကြဘူးအဘိဇ္ဇာဒေါမနတအစရှိတဲ့ယုံမာသောအကုသိုလ်တွေကိုတတိနဲ့ပင်ပယ်ပြီးတော့နေတော့ငြိမ်သက်တာပေါ့ဟဲ့အခုငါဒီပရိသတ်ကခံစားမှုဝေဒနာမှာလဲဝေဒနာသူဝေဒနာနုပတ်တိဝိခါရတိဝေဒနာကိုငါခံစားနေတယ်လို့ငါဆွဲနဲ့မဆွဲဘူးအဲ့ဒီဝေဒနာကိုလည်းပဲပုဂ္ဂိုလ်ဆွဲတတ္တဝါဆွဲမဆွဲဘဲနဲ့ခံစားမှုကိုခံစားမှုလို့သိတယ်သိပြီးတော့အဲ့ဒီခံစားမှုမှာခံစားချက်ကြောင့်အဘိဇ္ဇာဒေါမနတမဖြစ်အောင်ရုပ်မာတဲ့အာဟုတုကိုပဲပြီးတော့နေတာကိုဟဲ့ဒါကြောင့်ငါပရိသတ်ကငြိမ်နေတာမြင်လို့အစင်းနဲ့ရူပါယုံနဲ့ထိတဲ့အတွက်ကြောင့်သက္ခုတံဖတ်တာဖြစ်ပြီးတော့ဖတ်တာပစ္စယဝေဒနာခံစားမှုဝေဒနာဖြစ်လာပေမဲ့ဝေဒနာကိုဝေဒနာလို့သိလိုက်တယ်ဒုက္ခဝေဒနာကိုလည်းဒုက္ခဝေဒနာလို့သိတယ်ဒုက္ခဝေဒနာကိုလည်းဒုက္ခဝေဒနာလို့သိတော့ငါဆွဲသူဆွဲမှမပါတာပဲချမ်းသာတဲ့ဒုက္ခဝေဒနာကိုခံစားပြီးလဲမမတ်မောတတ်ဘူးဆင်းရဲတဲ့ဒုက္ခဝေဒနာကိုခံစားပြီးလဲစိတ်မဆိုးတတ်ဘူးအလယ်လအညီအမျှသာရှုပြီးတော့ဝေဒနာကိုဝေဒနာဟုသာမြင်၍မမြဲသောတရားလို့မြင်လိုက်တဲ့အတွက်ကြောင့်ငါပရိသတ်ကငြိမ်လာပေါ့။ငါဤပရိသတ်သည်
စိတ်တယ်စိတ်တန်ဥပ္ပတ္တိဝိဟာရတိစိတ်အမူယာမှာလဲစိတ်ကိုအဖန်တလဲလဲရှုပြီးတော့နေကြတာကိုအဲ့ဒီစိတ်သည်တာရာဂစိတ်တံတာရာဂစိတ်တံဒီပါစာနာတိတမ္မံစိတ်နဲ့တွဲပြီးဖြစ်ရင်ဩဒီစိတ်ကတမ္မံစိတ်ပါလားလို့သိပေတယ်ဝိရာဂစိတ်တံဝိရာဂစိတ်တံဒီပါစာနာတိတမ္မံမှုမပါရင်လဲဩတမ္မံမှုကင်းတဲ့စိတ်ဖြစ်တယ်လို့သိပေတယ် ဒေါသရှိတဲ့စိတ်ဆိုရင်လေဒေါသရှိတဲ့စိတ်လို့သိပေလိုက်တယ်ဒေါသကင်းတဲ့စိတ်ကိုလည်းဒေါသကင်းတဲ့စိတ်လို့သိပေလိုက်တယ်စိတ်အမူအရာဘယ်လိုပင်ပြောင်းလဲပေမဲ့အပြောင်းလဲတွေကိုတတိထားပြီးတော့မြင်နိုင်တဲ့အတွက်ကြောင့်စိတ်ကြောင့်ကိလေသာမဖြစ်စေအောင်ထိန်းနိုင်တယ်ကိလေသာမဖြစ်အောင်လဲအာတာပင်ပြင်းပြတယ်ဝိရိယရှိတယ်တဏ္ဍာနောပညာစင်ခြင်းမှုလည်းရှိတယ်လောဘစိတ်လောဘစိတ် စင်ကြင်ပြီးတော့ပယ်လိုက်တယ်လောဘကင်းတဲ့စိတ်လောဘကင်းတဲ့စိတ်အာလောဘစိတ်လို့သိယုံတဲ့သိပေးလိုက်တယ်စိတ်ကြောင့်မမောမှုအပိစ္စာတမမှုရာဂအဖြစ်မခံဘူးအဲ့ဒီစိတ်ကြောင့်နှလုံးမသားရမှုဒေါမနတ္တစိတ်ဆိုးတဲ့ဒေါသထိပါလို့တဲ့ဒေါသပဋိကမနာလို့တဲ့အိတ်တာမစ္စရိယဒါတွေအဖြစ်မခံဘူးဒါကြောင့်မလို့ခံစားချက်ကိုထိန်းပြီးတော့ နေနိုင်တဲ့အတွက်ကြောင့်ငါပရိသတ်ကငြိမ်တယ်လို့စိတ်ကိုထိန်းပြီးနေနိုင်တဲ့အတွက်ကြောင့်ငါပရိသတ်ကငြိမ်တာပေါ့ဒါဒီမကတိဘူးကန္တရကငါဤပရိသတ်တိဓမ္မေတုဓမ္မာနုပတ္တိဝိဟာရတိဓမ္မယုံသဘောတရားတို့မှာလဲဓမ္မယုံသဘောတရားတို့လို့အဖန်တလဲလဲရှုပြီးတော့နေကြတယ်ဓမ္မယုံသဘောတရားအပြင်ဆိုရင်ကာမစ္ဆန္ဒဖြစ်ရင် ကာမစ္ဆန္ဒမရှိရင်ကာမစ္ဆန္ဒကင်းတယ်လို့သိပေးလိုက်တယ်။ဥရဝါကိုဖြတ်စည်းလို့တဲ့ဗျာပါဒာလေးပေါ်လာရင်လည်းဗျာပါဒစိတ်ပေါ်တယ်လို့သိပေးလိုက်တယ်။အဲ့ဒီဗျာပါဒကင်းသွားရင်ဗျာပါဒကင်းတယ်လို့သိပေးလိုက်တယ်။ထိုင်မိုင်းငိုင်းကြီးတဲ့ထိနာမိတ်တာပေါ်လာရင်ထိနာမိတ်တာပေါ်တယ်လို့သိပေးလိုက်တယ်။ထိနာမိတ်တာကင်းသွားရင်လည်းထိနာမိတ်တာကင်းတယ်လို့သိပေးတယ်။ စိတ်ပြန့်ရင်လည်းစိတ်ပြန့်တယ်လို့သိပေးပြီးတော့တည်ကြည်ရင်တည်ကြည်တယ်လို့သိပေးတယ်။အဲ့ဒီလိုကာမစ္ဆန္ဒအစရှိတဲ့နိဂရဏတရားတွေပေါ်ရင်ပေါ်တယ်လို့သိပြီးခင်းရင်ခင်းတယ်လို့သိရင်ဖြင့်အာကုတုမဖြစ်အောင်နေနိုင်တော့အတွေးထဲမှာတော့အာကုတုမရှိကြလို့ငါပရိသတ်ငြိမ်တာပေါ့လို့ဘုရားရှင်ကိုရောမြတ်ကဟောပြလိုက်တော့ကန္တရကပရပိုင်အိုးအံ့ဩဝယ်ရှိတယ်။အရှင်ဘုရားပရိသတ်ကတကယ်ကို တရားနဲ့ပြည့်ပြီနေတာကိုငြိမ်သက်တာကိုအဲ့ဒီလိုမျိုးကန္တရကပရပိုက်ကိုမြတ်စွာဘုရားကတတိပဋ္ဌာန်တရား၄ပါးကြောင့်ဘုရားရှင်ပြိတ္တငြိမ်သက်နေတယ်ဆိုတဲ့အကြောင်းဆရာကောင်းတော့တပည့်တွေဂုံတက်အဲ့ဒီဂုံတက်နေတဲ့နေရာမှာမှာဆင်တင်းရဲ့သားဖြစ်တဲ့မောင်ပိတ္တာကလည်းပိတ္တာလို့အမည်ပေးထားတယ်အဲ့ဒီဆင်တင်းသားကလည်းပဲသူသည် အမှန်တကယ်တော့ဒီလောက်သာသနာကိုကြီးညိုနေတဲ့သူမဟုတ်ဘုရားရှင်ပြောပြလိုက်တော့မှပိတ္တကနေပြီးတော့မြတ်စွာဘုရားရှင်ကိုရောမြတ်ကိုမြတ်စွာဘုရားအံဩဝယ်ကောင်းလိုက်တာအင်မတန်မှထူးဆန်းပွဲကောင်းလိုက်တာထူးဆန်းလိုက်တာအရှင်ဘုရားရဲ့ပရိသတ်ကလောကထဲမှာအဘိဇာဒေါမနတ္တကိုပယ်ပြီးတော့နေကြတယ်လို့အရှင်ဘုရားဟောတယ် တတိပဋ္ဌာန်တရား၄ပါးတို့ဖြင့်မြတ်စွာဘုရားကကောင်းကောင်းဆုံးမှထားတာကိုဒါကြောင့်ငြိမ်တာပေါ့သူဒီတာမန်ဆင်ထင်းတယောက်တရားဘာဝနာတွေပွားများအားထုတ်နေတဲ့သူမဟုတ်ဘူးအခုဘုန်းကြီးတို့ရဲ့ပရိသတ်တွေတဲမှာလို့ဆိုရင်တရားပွဲရှိပေမဲ့တမန်ကရှံကာပဲသဘောထားတဲ့လူအဆင့်ပဲရှိတာအဲ့ဒီတမန်ကရှံကာသဘောထားတဲ့လူကမြတ်စွာဘုရားပရိသတ်ကြီးငြိမ်နေတာလည်းသိတယ်ငြိမ်နေပြီးတော့ဘာကြောင့်ငြိမ
လူနဲ့တရိစ္ဆာန်လူကကောက်ချစ်တယ်ဖေရတရိစ္ဆာန်ကပေါ်လွင်တယ်ဖေရလူတွေဒီရှို့ဝတ်တယ်လှဲ့တက်တယ်အဲ့ဒီလိုနည်းနည်းကောက်ချစ်ရှုပ်ထွေးတဲ့လူတွေကိုအရှင်ဘုရားဆုံးမထားတယ်တတိပဋ္ဌာန်တရား၄ပါး ਨੇ ဆုံးမထားတယ်အင်မတန်မြတ်တာပဲတပည့်တော်တို့လူတွေလည်းအဲ့ဒီတတိပဋ္ဌာန်တရားအားထုတ်သင့်တာပေါ့
အဝိပ္ပုဝတ္တတပြည့်တော်တို့လည်းကာယေကာယ ानु ပတိဝိဟရတိရုပ်အပေါင်းမှာရုပ်အပေါင်းကိုအဖန်တလဲလဲတတိထားပြီးတော့အဘိဇ္ဇာဒေါမနတကိုပယ်ပြီးနေတင်တာပေါ့နေတော့မယ်ဗျာခံစားမှုဝေဒနာမှာလည်းခံစားမှုဝေဒနာကိုအဖန်တလဲလဲတတိထားပြီးအကုသိုလ်မဖြစ်အောင်နေတော့မယ်ဗျာစိတ်အမူအရာမှာလည်းစိတ်အမူအရာကိုအဖန်တလဲလဲဆင်ကျင်ပြီးတော့အကုသိုလ်မဖြစ်အောင်တပြည့်တော့နေတော့မယ်အတွေ့အကြံဓမ္မယုံတရားတွေကိုလည်းဓမ္မယုံတရားတွေမှာအဖန်တလဲလဲတတိထားပြီးတော့ရှုပြီးတော့အကုသိုလ်မဖြစ်အောင်ထိမ့်သိမ့်ပြီးတော့တပြည့်တော့နေတော့မယ်အမှန်တကယ်တော့ဗျာအရှင်ဘုရားကတကယ်စွန့်နိုင်တာပါအံ့ဩစရာလည်းကောင်းပါလေလူနဲ့တိရစ္ဆာန်ဆိုရင်လူကပိုကောက်ကျက်တာဖျက်တိရစ္ဆာန်ကပိုပြီးတော့ဖြောင့်တာတပြည့်တော်ကဆင်ထိန်ပါတပြည့်တော်ဆင်ကိုကောင်းကောင်းလိမ်မအောင်ထိန်နိုင်တယ်ဖျက်ထိန်ချောင်းနိုင်တယ်ဖျက်လေ့ကျင့်ပေးနိုင်တယ်အခုဆိုလို့ရှိရင်ဖျားတပြည့်တော်ရဲ့ဒီဆင်ကိုခရီးသွားရမယ်အခါမျိုးမှာသူ့ကိုတပြည့်တော်ကသွားလိုက်လာလိုက်လို့အဲ့ဒီလိုမျိုးစံပါပြီကိုသွားလိုက်ပြန်လိုက်အသွားပြန်လမ်းလုတ်တယ်ဖျက်အဲ့အသွားပြန်လမ်းမှာဆင်ကကောက်ကျင့်ရင်ကောက်ကျက်တဲ့အမူအရာကိုထင်ထင်ရှားရှားပေါ်ပေါ်လွင်လွင်လုပ်တယ်ဗျာတိရစ္ဆာန်စိတ်ဖောက်လာရင်သိတာလေဖေလူတွေစိတ်ဖောက်တာမသိတာဘူးဖေလူတွေဒီတပြည့်တော်တို့ရဲ့အခိုင်းအစိမ်းအလုတ်တမအပေါင်းအဖော်ဆိုတဲ့ပုံစံမျိုးနဲ့ကိုယ်နဲ့ပြုတ်နေပြီးတော့နှုတ်ကပြောတော့တမျိုးဖေစိတ်ထဲမှာကြံနေတာကတမျိုးဖေဒါကြောင့်မလို့စကားချိုချိုပြောနေပေမဲ့လို့အဲ့ဒီလူကစိတ်ထဲမှာကိုယ့်အပေါ်မှာချိုနေတယ်လို့သတ်မှတ်လို့မရဘူးဖေရ။လူတွေဒီကိလေသာဖြင့်ရှုပ်ထွေးနေတယ်ဖေရ။လူတွေဒီကိလေသာဖြင့်ညစ်ထဲနေတယ်။လူတွေဒီကောက်ကျစ်တယ်ဖေရ။အဲ့ဒီကိလေသာနဲ့ရှုပ်ထွေးကိလေသာနဲ့ရောရှက်ပြီးတော့ကောက်ကျစ်တဲ့လူတွေကိုအရှင်ဘုရားဆုံးမထားနိုင်တာအံ့ဩစရာကောင်းလိုက်တာဖေရ။ဒါကြောင့်အရှင်ဘုရားရဲ့တရားကိုတပြည့်တော်အင်မတန်မှနှစ်သက်တယ်။ကာယေကာယ ानु ပတိဝိဟရတိဆိုတဲ့ရုပ်အပေါင်းမှာတတိထားတဲ့အလုတ်တပြည့်တော်တို့လူတွေလည်းလုံတင်တယ်။ဒါကြောင့်လုံမယ်ဖေ။ဝေဒနာသူဝေဒနာ ानु ပတိဝိဟရတိခံစားမှုမှာလည်းခံစားမှုမှာတတိထားပြီးအဘိဇ္ဇာဒေါမနတမဖြစ်အောင်နေတင်တယ်ဖေ။ပြီးတော့နေမယ်။စိတ်တေစိတ်တ ानु ပတိဝိဟရတိစိတ်မှာလည်းစိတ်ကိုအဖန်တလဲလဲရှုပြီးအကုသိုလ်မဖြစ်အောင်နေတယ်ကောင်းတယ်ဆိုတော့တပြည့်တော်နေမယ်ဓမ္မေတုဓမ္မာနုပတ္တိဝဟရတိဓမ္မာယုံသဘောတရားတို့မှာလည်းဓမ္မာယုံသဘောတရားတို့ကိုအဖန်တလဲလဲတတိနဲ့ရှုပြီးတော့အဘိဓါဒေါမနတမဖြစ်အောင်အာတာပိလောဘဒေါသမောဟမာနဒိဋ္ဌိဝိသိကိစ္စထိနဥဒ္ဒစ္စအာဟိရိကအနုတ္တပါတိဟုသောစေဘာသောကိလေသာမဖြစ်အောင်ပြင်းပြတဲ့ဝိရိယနဲ့ကြိုးစားပြီးတော့နေမယ်။တမ္ပဇာနောပညာအစဉ်ကျင်နဲ့ပြည့်စုံပြီးတော့အတွေးအကြံအာယုံသည်အတွေးအကြံအာယုံသာဖြစ်၍ခဏဖြစ်၍ခဏပြတ်သည်။ယုတ်သည်ယုတ်သာဖြစ်၍ခဏဖြစ်၍ခဏပြတ်သည်။ခံစားမှုသည်ခံစားမှုသာဖြစ်၍ခဏဖြစ်၍ခဏပြတ်သည်။မှတ်သားမှုသည်မှတ်သားမှုသာဖြစ်၍ခဏဖြစ်၍ခဏပြတ်သည်။စေရနာသည်စေရနာသာဖြစ်၍ခဏဖြစ်၍ခဏပြတ်သည်တိမှုသည်တိမှုသာဖြစ်၍ခဏဖြစ်၍ခဏပြတ်သည်လို့ပညာအစဉ်ခြင်းနဲ့ပြည့်စုံပြီးတော့တပြည့်တော်နေတော့မယ်အဲ့တော့လောကထဲမှာဘယ်အရာကိုပဲကြည့်လိုက်ကြည့်လိုက်အနှစ်ချုပ်လိုက်ရင်တော့ဥပါဒနာခန္ဓာ၅ပါးပါပဲဗျာအဲ့ဒီဥပါဒနာခန္ဓာ၅ပါးမှာအဘိဇ္ဇာဒေါမနတံမမောသွားတဲ့ရာကလည်းမဖြစ်အောင်နှလုံးမသားရတဲ့ဒေါမနတာလည်းမဖြစ်အောင်ဒီနှစ်ပါးကိုဝိနေယပယ်ဖြောက်ပယ်ဖြောက်ပြီးတော့ဖျားတပြည့်တော်နေပါတော့မယ်ဗျာလို့ပြောပြီးတော့ဒါပဲမဲ့ဗျာအခုတပြည့်တော်သွားเสียရှိသေးတယ်ဗျာတပြည့်တော်လုတ်เสียရှိသေးတယ်ဗျာဒါကြောင့်သွားခွင့်ပြုပါအောင်လို့ပြောပြီးတော့မြန်မြန်ကတော့ပြီးတော့ထသွားတယ်အတော့ဗျာရှင်ကိုတော်မြတ်ကလည်းဆင်ထိန်သားထသွားတာကိုကြည့်ပြီးတော့တန်ခါပရိသတ်ချမ်းယံပြီးတော့ကြံခဲ့ကြံခဲ့တဲ့အခါကြတော့မှဘုရားရှင်ကိုယ်တော်မြတ်ကဆင်တိန်ကိုဆင်တိန်ကဒီလိုတတိပဋ္ဌာန်တရား
ကျားရမထမသွားခင်မှာတရားတပုတ်အတော်လေးမျက်စွာဖျားဟောလိုက်သေးတယ်အေးပိတ္တငါဤပရိသတ်တိအဲ့လိုသတိပဋ္ဌာန်တရား၄ပါးနဲ့ရှင်ကျင်းနေတာမင်းတွေ့တယ်အဲ့တော့ကျင့်မယ်ဆိုလဲအကျိုးရှိတယ်ဆိုတာကိုအခုသိပြီမလားညင်သက်စေတဲ့နောက်ထပ်ပုဂ္ဂိုလ်လေးမျိုးရှိသေးတယ်တိတဲ့တဲ့ပုဂ္ဂိုလ်လေးမျိုးရှိတာမှတ်သွားအောင်ပထမပုဂ္ဂိုလ်ကကိုကိုကို ပူလောင်စေတတ်တဲ့အဖန်ဖန်လဲပဲပူလောင်အောင်လုပ်တဲ့လူဆိုတဲ့ပထမပုဂ္ဂိုလ်တရားဒုတိယပုဂ္ဂိုလ်ကသူတစ်ပါးကိုပူလောင်စေပြီးတော့အဲဒီလိုပူလောင်အောင်လဲအဖန်ဖန်လုပ်တတ်တဲ့ပုဂ္ဂိုလ်တတိယပုဂ္ဂိုလ်ကမိမိကိုသူတစ်ပါးကိုနှစ်ယောက်စလုံးကိုပူလောင်အောင်လုပ်ပြီးတော့ဒီလိုပူလောင်အောင်လဲအဖန်ဖန်အထက်ထက်လုပ်တတ်တဲ့ပုဂ္ဂိုလ်လေးယောက်မြောက်ပုဂ္ဂိုလ်ကတော့ကိုရောသ
င်ပြီးတော့အေးအောင်နေတဲ့ပုဂ္ဂိုလ်လို့လေးမျိုးရှိတယ်အဲ့ဒီအေးအောင်နေတဲ့ပုဂ္ဂိုလ်ကတရားအသိနဲ့ပြည့်စုံတယ်အကျင့်တရားရှိတယ်နုညံ့တော့တိမ်မွေ့တော့တရားရှိတယ်အဲ့ဒီတရားရှိပြီးတော့နေတဲ့ချမ်းသာတရားဥပိ္ပခာတရားနဲ့ရှင်ပြီးတော့ချမ်းသာတရားကိုစံစားပြီးတော့မြတ်သောလူဤအဖြစ်ဖြင့်တည်တဲ့ပုဂ္ဂိုလ်ဆိုတဲ့နံပါတ်၄ပုဂ္ဂိုလ်လေးမျိုးရှိတဲ့ပိတ္တာအဲ့ဒီတော့သင်သည်ဒီပုဂ္ဂိုလ်၄ယောက်ထဲမှာဘယ်ပုဂ္ဂိုလ်ကိုနှစ်သက်ပြီးတော့ဘယ်ပုဂ္ဂိုလ်ကိုမနှစ်သက်ဘူးလဲမှန်ပါဗျာတရားတပည့်တော်သည်ပထမ၃ယောက်ကိုမနှစ်သက်ပါဘူးဗျာဒါဆိုဘာကြောင့်မနှစ်သက်တာလဲကွယ်ပြန်ပြီးတော့ပြောပြပါလားမှန်ပါဗျာလူဆိုတာဘယ်သူမှဆိုချမ်းသာကိုလိုလားတဲ့ဖျက်ဆင်းရဲကိုဆက်ဆုပ်ပါတယ်ချမ်းသာကိုလိုလားပြီးတော့ဆင်းရဲကိုဆက်ဆုပ်တော့လူတွေမှန်ပါရဲ့နဲ့ကိုယ့်ကိုယ်ကိုဒုက္ခပေးတဲ့လူမျိုးဆိုတော့မကောင်းတဲ့သူဘောဖျက်တပြည့်တော့အဲ့ဒီလူမျိုးကိုမနှစ်သက်ဘူးဖျက်ဒါဖြင့်ဒုတိယလူကိုဘာကြောင့်မနှစ်သက်တာလဲမှန်ပါဗျာဘယ်သူမှဆိုချမ်းသာကိုပဲလိုလားပါတယ်ဘယ်သူမှဆိုဆင်းရဲကိုဆက်ဆုပ်ပါတယ်သို့တော်လည်းပဲတပါးသူကိုတွားတွားပြီးတော့ဒုက္ခပေးတတ်တဲ့လူမျိုးဆိုတော့ကိုကျင်းစာတရားမရှိတဲ့အတွက်အဲ့ဒီလိုလူမျိုးကိုလည်းတပည့်တော်မနှစ်သက်ပါဘူးဒါဆိုတတိယပုဂ္ဂိုလ်ကရောမှန်ပါဗျာတတိယပုဂ္ဂိုလ်ကလည်းကိုရင်မကသူတစ်ပါးကိုပါကိုလည်းမအေးသူလည်းမအေးနှစ်ဦးနှစ်ပါးစလုံးကိုအမြဲတမ်းပူလောင်အောင်လုပ်တတ်တဲ့သူဆိုတော့ကိုယ်ဤချမ်းသာခြင်းစိတ်ဤချမ်းသာခြင်းဆိုတဲ့တရားတွေကိုဖျက်ဆီးနေတဲ့သူပဲဘယ်လိုလူမျိုးမှစိတ်ဆင်းရဲတာမခံနိုင်ဘူးဖေ။ဒါပေမဲ့သူကကိုယ့်ကိုယ်ကိုလည်းဆင်းရဲအောင်လုပ်တယ်။သူများကိုလည်းဆင်းရဲအောင်လုပ်တယ်ဆိုတော့အဲ့ဒီလူတပည့်တော်မကြိုက်ဘူးဖေ။ဒါပြောရင်နံပါတ်၄ပုဂ္ဂိုလ်ဘာလို့ကြိုက်တာလဲ။မှန်ပါဗျာ။ဒါကတော့ရှင်းပါတယ်။လူတိုင်းလူတိုင်းဒီစိတ်ချမ်းသာစွာနေခြင်းတယ်။ကိုယ်ချမ်းသာစွာနေခြင်းတယ်။သူကဘု து ကိုမှမထိခိုက်ဘူးဆိုတော့ကိုယ်ကိုယ်တိုင်လည်းပဲမြတ်သောလူဤအဖြစ်ဖြင့်ဝိပဿနာကမ္မထံတရားတွေပွားများပြီးတော့ချမ်းသာကိုခံစားပြီးတော့နေတတ်တယ်။သူပတ်ဝန်းကျင်ကိုလည်းပဲဘာမှစိတ်ဒုက္ခကိုယ်ဒုက္ခမပေးတတ်တဲ့အတွက်ကြောင့်အဲ့ဒီပုဂ္ဂိုလ်မျိုးတပြည့်တော်နှစ်သက်တာပေါ့။မှန်ပါဗျာတပြည့်တော်တရားလည်းနားလို့ကောင်းပါတယ်။ရှင်ပြားနဲ့စကားပြောလို့လည်းကောင်းပါတယ်။ဒါပေမဲ့အိမ်မှာအလုပ်တွေရှိသေးတယ်။ပြန်တော့မယ်ဆိုအဲ့ထောက်မှာကတော့ပြီးပြန်။ပြန်သွားတော့မြတ်စွာဘုရားတန်ခါတော်တွေနဲ့ချက်သားတို့ဆင်ထိန်ပိတ္တာတိဆက်ပြီးတော့များဒီပုဂ္ဂိုလ်၄ယောက်ကိုအကျယ်များတရားနာသွားရမယ်ဆိုရင်သောတပန်ဖြစ်သွားမှာဒါပေမဲ့သူတရားနာမသွားဘူးဒီတော့ဘုရားရှင်ကိုတော်မြတ်ကိုရဟန်းတော်များကမှန်ပါဗျာဒီလိုဆိုရင်လည်းပဲတပည့်တော်တို့ကိုအကျယ်ဟောပြပါလားဘုရားလျှောက်ကြဘုရားရှင်ကအေးပိတ္တာတိအကျယ်ကိုနာမသွားပေမဲ့သူ့အတွက်အကျိုးမရောက်ပါဘူးသူတတိပဌာန်အာထုတ်ခြင်းစိတ်ဖြစ်သွားတယ်။ပြီးတော့ပုဂ္ဂိုလ်၄မျိုးထဲမှာစရုပ်ထားမြောက်ပုဂ္ဂိုလ်သူနှစ်သက်တယ်ဆိုတော့သူအဲ့ဒီပုဂ္ဂိုလ်ဖြစ်အောင်သူစ조사မှာပဲ။ကိုကိုတိုင်းလည်းမပူလောင်ဘူး။သူများကိုလည်းမပူလောင်စေတတ်သူ။သူဖြစ်အောင်조사တော့မှာအမှန်ပဲ။ဒါကြောင့်သူ့အတွက်အကျိုးမရောက်ဘူးကွယ်။ဒီလိုနဲ့ဘုရားရှင်ကိုရောမြတ်ကချက်သားတို့အကျယ်အားဖြင့်ပြောမယ်ဆိုရင်တော့ပထမပုဂ္ဂိုလ်ကမိမိကိုယ်ကိုပူလောင်စေတယ်ဆိုတာတာမန်ကျင့်ရိုးကျင့်စဉ်သီလသမာဓိပညာကိုမှန်သောလမ်းဖြင့်မြစ္စည်းမပရိပဒာအလဲလက်ကြသောလင်းလမ်းဖြင့်မသွားဘဲနဲ့အစွန်းရောက်ပြီးတော့ကိုယ့်ကိုယ်ကိုဒုက္ခတွေပေးတယ်
မိလုံတယ်ရေငုပ်တယ်ပြီးတော့သူတစ်ပါးကလှူတဲ့ဆန်းကိုအလိုမခံဘဲနဲ့တည်တည်တလုံးနဲ့စားခြင်းစသည်ဖြင့်ခက်ခဲသောပင်ပန်းသောအလုပ်တွေကိုလုပ်တယ်ရေငုပ်မိလုံတုံးကုံစက်ခတ်စူးပေါ်အိတ်ချင်းစားတဲ့အရာတွေနဲ့ကိုယ့်ကိုယ်ကိုနှိပ်စက်မှုပေးတယ်နောက်တစ်ခါကျင့်သုံးရမယ့်တရားတွေမှာဒါမံတတိပဌံတရားဖြင့်အေးချမ်းအောင်လှုပ်ရရရသားနဲ့ထူးထူးခြားခြားဆန်းဆန်းပြပြကိုကိုကိုဒုက္ခပေးတဲ့အတ္တတိလမထာနုယောဂအကျင့်တွေနဲ့နေတဲ့အတွက်ကြောင့်ကိုကိုကိုပင်ပန်းအောင်လှုပ်တဲ့သူခေါ်တယ်။အဲ့ဒီပုဂ္ဂိုလ်မျိုးမကောင်းဘူး။တရားမရနိုင်ဘူး။ဒုတိယပုဂ္ဂိုလ်သူတစ်ပါးကိုပူလောင်စေတတ်တဲ့ပုဂ္ဂိုလ်အဖန်ဖန်လဲပူလောင်စေတတ်တယ်ဆိုတဲ့ပုဂ္ဂိုလ်မျိုးကတော့သာသတမများအာနာဘကွက်ပါများအထက်ကနေနေတဲ့သူများတပတ်သူကိုစိတ်ဤဆင်းရဲခြင်းကိုယ်ဤဆင်းရဲခြင်းအသက်အန္တရာယ်ကြောက်ခြင်းဆိုတဲ့အရာတွေနဲ့တပတ်သားကသူ့ကြောင့်မလို့အသက်ဆိုးရင်ရစိတ်မချမ်းမသာဖြစ်ရတယ်ဖြစ်စေတဲ့ပုံကိုဖြစ်တဲ့အတွက်ကြောင့်အဲ့ဒါသူတစ်ပါးကိုပူလောင်စေတဲ့ပုံကိုလို့ခေါ်တဲ့ချက်သားတို့တတိယပုံကတော့မိမိကိုသူတစ်ပါးကိုပူလောင်စေတဲ့ဆိုတာကိုကလည်းလန်လွဲကိုလိုက်တယ်ကိုလို့သမ ्या အလုပ်ဒီစိတ်ဤဆင်းရဲခြင်းကိုဤဆင်းရဲခြင်းကိုဖြစ်စေတဲ့အလုပ်တွေမနိုင်ဝင်တွေကိုထမ်းရတဲ့အလုပ်တွေဖြစ်စေတယ်ဥပမာအားဖြင့်ဒီလိုပုံကိုယ်တွေကအထက်ပိုင်းမှာရှိတဲ့ပုံကိုယ်များသူ့လက်အောက်မှာရှိတဲ့သူတွေကိုကြပြန်တော့လှုပ်ချင်လှုပ်မလှုပ်ချင်ပြစ်တံပင့်မယ်စသည်ဖြင့်မျက်ရည်ပေါက်ကြီးငယ်ကျစေပြီးတော့ခိုင်းတတ်တယ်အပြောမရွှင်တဲ့သူ့အလုပ်ကိုလှုပ်ပေးကြရတယ်စိတ်မချမ်းမသာနဲ့သူ၏အလုပ်ကိုလုပ်ပေးကြရခြင်းမျက်ရည်ဆက်လက်နဲ့အလုပ်လုပ်နေကြရတဲ့သူတွေရှိတယ်။ဒါကြောင့်ဒီလိုလူမျိုးကလောကမှာကိုယ့်ကိုယ်ကိုလည်းပူလောင်စေတယ်။သူတစ်ပါးကိုလည်းပူလောင်စေတတ်သူဖြစ်တဲ့ချက်သားတို့မကောင်းဘူး။သရုတ်ထာပုဂ္ဂိုလ်မျိုးဆိုတာကတော့ကိလေသာတွေကိုအပြစ်သက်ပယ်တတ်သွားတဲ့အတွက်ကြောင့်လူနဲ့ဗြဟ္မာတ္တဝါတို့၏ပူဇော်ထုကိုခံတော်မူတိုက်သောအရဟံတိဟုသောဂုံတော်တမ္မာတံဗုဒ္ဓဝိဇာသရဏတံပါဏစတဲ့ဂုံတော်၉ပါးနဲ့ပြည့်စုံတော်မူသောမြတ်စွာဘုရားသည်ကိုကိုယ်တိုင်းကလည်းပဲငြိမ့်အောင်ကျင့်သွားတယ်။ကိုကိုယ်တိုင်းငြိမ့်တဲ့အတွက်ကြောင့်အများကိုလည်းငြိမ့်အောင်ဟောပြတော်မူတယ်။ကိုယ်တိုင်းထိုးထွင်းရသိသောဉာဏ်ဖြင့်ကိုယ်တိုင်းသိသောတရားကိုတခြားသောသူတွေကိုလည်းငြိမ့်အောင်ပြန်ပြီးတော့ဟောပြတတ်တယ်။အဲ့ဒီလိုဟောပြတဲ့အတွက်ကြောင့်ဘုရားတရားကိုနားတဲ့သူမှန်သမျှငြိမ့်တယ်ကွယ်။အဲ့တရားကိုနားပြီးတော့တရားတိုင်းကြည်ကြံသွားတဲ့အတွက်ကြောင့်ဆုံးမနိုင်ကြတဲ့အခါ"ဩဒီလောကသည်ပူလောင်တယ်"သာသနာပေါင်းသူဝင်၍ယဟန်တရားအထုတ်ပြီးတော့ကျင့်မယ်ဆိုပြီးတော့နည်းသောဥစ္စာပဲဖြစ်ဖြစ်စေများသောဥစ္စာပဲဖြစ်ဖြစ်စေစွန့်နိုင်တဲ့ပစ္စည်းကိုစွန့်ပြီးတော့ဝင်သွားပြီးတဲ့အခါတင့်တင့်လျောက်ပတ်သောအတ္တမိုးဝမ်းကြောင့်မို့ဖြင့်အတ္တမွေးပြီးတော့သတိပဋ္ဌာန်၄ပါးကိုကျင့်တယ်အိန္ဒြေကိုထိန်တယ်စကုံတရီကိုထိမ့်ပြီးတော့မျက်စိဖြင့်အစင်းကိုမြင်တဲ့အခါမှာအဘိဇာဒေါမနတာမဖြစ်အောင်အကုသိုလ်မဖြစ်အောင်မျက်လုံးကိုထိမ့်၍မြင်ရင်မြင်တယ်မြင်တယ်လို့သာမှတ်ပြီးတော့နေတယ်ကိုယ်တိုင်လည်းငြိမ့်တယ်သူများကိုလည်းငြိမ့်စေတယ်နားနဲ့အသံကိုကြားတဲ့အချိန်မှာလည်းအကုသိုလ်အဖြစ်မခံပဲကြားရင်ကြားတယ်ကြားတယ်လို့မှတ်လိုက်ရင်ဖြင့်ပဲအဘိဇာဒေါမနတာမဖြစ်အောင်ထိမ့်တယ်ဒီလိုနဲ့စကုံတရေတိဟုသောမျက်စိကိုတတိနဲ့ထိန်တယ်။သောတင်တရေတိဟုသောနားကိုတတိနဲ့ထိန်တယ်။ကာနေတရေတိဟုသောနှာခေါင်းကိုတတိနဲ့ထိန်တယ်။စိမ်ဝင်တရေတိဟုသောရှာကိုတတိနဲ့ထိန်တယ်။ကာယင်တရေတိဟုသောကိုယ်ကိုတတိနဲ့ထိန်တယ်။မနှိမ်တရေတိဟုသောစိတ်ကိုတတိနဲ့ထိန်တယ်။ဒီလိုထိန်တဲ့အတွက်ကြောင့်သူသည်မျက်စိ၊နား၊နှာခေါင်း၊ရှာ၊ကိုယ်၊စိတ်တို့ကြောင့်အကုသိုလ်မဖြစ်ဘူး။ဒါကြောင့်သူတည်ငြိမ့်တယ်ဘယ်လိုအရာမျိုးနဲ့မှဖြစ်ဖြစ်မြင်လို့လည်းအကုသိုလ်မဖြစ်ဘူးကြားလို့လည်းအကုသိုလ်မဖြစ်တော့ဘူးဒါကြောင့်အဲ့ဒီပုဂ္ဂိုလ်မျိုးဟာကိုယ်တိုင်လည်းငြိမ့်ပြီးသူများကိုလည်းငြိမ့်စေတဲ့ပုဂ္ဂိုလ်တွေသူတစ်ပါးကိုလည်းသွားပြီးတော့အလိုမခံသင့်တဲ့အရာတွေကိုအလိုမခံဘူးမတော်တော့မသင့်တော်တော့အာစင်ငါစင်အလိုခံခြင်းအဆရှိတဲ့မသင့်တော်တဲ့အလိုခံနေညိုးနဲ့လည်းတစ်ဖက်လူကိုဒုက္ခမပေးဘူးသူကိုယ်တိုင်လည်းရောင်ရဲသောအကျင့်ရှိ၍သူကိုယ်တိုင်လည်းအင်္ဒြေကိုထိန်သောအကျင့်ရှိ၍မြတ်သောတရားတွေကိုသာကျင့်သုံး၍ကိုယ်တိုင်အေးအောင်ကျင့်နေပြီးတပါးသူကိုလည်းအေးအောင်ကျင့်နေတဲ့
Saruta Poko Muha, Manyan Ponyango Yati Ati, Now Soma, Kirida Adwari, Kengwa, Yahanda, Pianide, Chetado Sobi, Piashan Koromyaka, Itiati the Nago, Hocha Lite. Aro, Tiati the Naya Soma, Piashan Koromyaka, Chetado. They look in Jambuamia, Ato Dwade, a Dwejamalu, D. Poko Riha. Kirida Adwati Arigo, Kengwa, Aung Lukwan, Nanja Kong Yu. ສົ່ງຕັ້ງແຕ່ຕຽາລະກໍສົ່ງຕົ້ານໄນຈາກົງຢູ່ນິບິດາຍັງກໍຢາເສຈາເດນິບິດາຍັງກໍອະເທນຊາຢາເສຈາກົງຢູ່ເສດທີກິເລດາກະນິລົມຍောက်ຈາໄປເດຈິນຕັນດໍຕຽາກໍມັນສວາຈິນຕ້ານຈາກົງຢູ່ເປດຕັນດໍຕຽາລະກໍແລະມັນສວາເປດຕ້ານຈາແລະອັດແຈງທົບປົກກະລະທີດິດທີວ່າດັນເມຍັມມໍຜິດດໍບະວະມາເປນິສາດໍສາລອງຫມູ່ກິເລດາສາລອງຫມູ່ຕຽາ กินยังบีในบุตรกิเลสอาลัมมากินบีติดบุตรเอียงสวาเนียเรอพิโกยาบีทุกขปฏิตังเวรีฉันตาโมกุขันซาเยทุกขเวรนาโกขันซาเยพิษสันฉันตาโรพิเนนังบีเจ้ามาบุตรเนี่ยเมตติอพิหุโสวัตโตอัตนาไม่มีโกรังกะลูเมียเมียโตตุโสโรอพิพิษวิหารติเนนังอิโล พระสงฆ์ก็รวมญาติก็ฮ้อจาอยู่เตียนิกงชุบเตียนะปริตตะตุถ้าจองเตียนะตัวบางตัวรอกองโตติแล้วเวเอริโลเตียอัสสะเตียเอโกจิตตรงได้ด้วยจ้ะโกโกไรเอต้องเสียตมาเนี่ยด้วยบากาเยญิ่เนี่ยคามาเตียไม่ติรจิตจันจากองโตนาติเตียได้จิตจันจากองโตปริตตะโตติแล้วจาริเต็งกงมานายบาเรหลุเปียวเยเตียนิกงชุบไป เดี๋ยวมาก็ยังนี่เนี่ยเดี๋ยวน่าจะกงโตเต็มเดียวโนบริตาบังตุโรกังตุอาตบะเมงลาลงเจ้ามีอาสวากงโตจะดีเมงลาอภิญญาดุดีปวงดูมูเชื่อมาด้วยพิจารบาเซกงโตตัดดี